ပါလို့မင်္ဂလာပါအလားလိုက်အင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက်အင်တာတိန်မန့်ကနေစီစဉ်အလားအသက်တွေကိုစင်စက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ ยังจะเล่นไม่ก็อกุนชูปะมาไม่พอบ่เนาะตาเล่นไม่เป็นก็ชื่อพอไปเล่นเสร็จจ้วลาตะปาได้ปาเร่เลยสรแล้วอติสิทธิ์ตื่นเสร็จไปชิมมาได้อะไรจะทําก็เปล่าไปอารมณ์ตีทาบ่ดอตาเนี่ยใส่ไปซิบ่ไถ่จุ่มดีญาตาอะเย็นเล่นตาซายาอ่ะอะเราไปมาไปยังจะเล่นไม่เป็นเล่นเสร็จจ้วลาได้ ไปกันเลยคันนาโกอภัยเลยอาจารย์สับเปลี่ยนจาราพอชิงโดตาเนี่ยใส่ไปสีโมไถ่ชุนีญาตาอเย็นเล่นลาตายาอ๋อปุจุเซโนมีเดโดตาไม่ถั่วปูตุใส่ไปสีโมไม่ชีโมตุไม่ชีบาวดาใบแม้ถั่วลาได้โดตาโกไม่ไถ่ชุนได้เองไม่หลุลาอันแท้เจตนาเร ကိုဖန်တီဆောင်ယူထားတဲ့တန်ဖိုးရှိတဲ့အရာလေးတွေကိုလက်လုံးဆုံးရှုံးလိုက်ရတာမျိုးတွေကြံတွေ့ရပုံမှာပါဒါကြောင့်ကိုတော်သာထွန်းနေပြီဆိုတာတရီရှိဖို့နဲ့ထိတ်ချုပ်လိုက်ဖို့အလိုမဲ့အရေးကြီးပါတယ်ပထမဦးဆုံးအရေးကြီးတာကကိုတော်သာထွန်းနေပြီဆိုတာပြီးပြီကိုကိုနားလည်ဖို့လိုပါတယ်တော်သာဆိုတဲ့အရာကိုစိတ်ပိုင်ဆိုင်ရာခံစားချက်လိုပဲအသိများကြပေမယ် တခေတန်းတော့ခန္ဓာကိုယ်ရဲ့မှာရုပ်ပိုင်ဆိုင်ရာတုံ့ပြန်မှုတစ်ခုဖြစ်တဲ့ဓာတ်တမျိုးကိုထုတ်ပြပါရစေ။အရင်လိုတက်ထွက်ပြီးဆိုတာနဲ့ခန္ဓာကိုယ်ဟာပူရှင်ရဲ့ဖြစ်လာသလိုခံစားရမယ်။နှလုံးခုန်လုံးလေးမြန်လာမယ်။အာယုန်နဲ့ပုံပြီးဝင်လာမယ်။စရိတ်အချက်တွေဖြစ်ပြီးဆိုတာနဲ့ဒေါသထွက်နေပြီဆိုတာကိုသိနိုင်မယ်။ပထမဦးဆုံး ဒေါသကိုထိတ်ချုပ်နိုင်မှဖြစ်ပါတယ်။ဒေါသထွက်ခြင်းသည်မကောင်းမှုလို့ဆိုတော့လဲအဆုတ်ဝတ်ကြီးပဲဦးတည်နေတယ်လို့လဲပြောလို့မရပါဘူး။တခါတည်းရန်ဒေါသစိတ်တွေစိတ်ခံစားချက်တွေယူသိမ်းထားခြင်းကသွေးတူရောကတလုံးရောဟာတော့ရှိရှိမှဖြစ်ပေါ်စေနိုင်ပါတယ်။ပုံမှန်ဖြစ်တတ်တဲ့အရာလေးတွေဥပမာပျက်စီးပြုတ်ကြခြင်း အဆောင်အတောင်များဖိတ်စင်ရဲ့ဖြစ်တာတွေပဲတင့်တော်သာထွန်းနေပြီဆိုရင်တော့တက်ကြွတဲ့စိတ်ရောကပညာရှင်စေအောင်မောင်များနဲ့ဆွေတွေ့တိုင်ပင်ဖို့လိုပါတယ်။အမြဲတောသာထွန်းနေသူများအတွက်လုံဆောင်ရဲ့အချက်များကိုယ်လည်းလေးကျင့်ကမြန်မြန်လောက်ပါလေးကျင့်ကလုံချင်ဖြစ်ထောက်ပေါ်လာတဲ့ဟော်မုန်ကစိတ်ကိုတည်ငြိမ်စေပါတယ်။အဲ့ဒီဝါပိတ်ပေါင်း တနေ့အိတ်ထဲအနေဆုံးခုနှစ်နာရီမှရှစ်နာရီခန့်ရှိဖို့လိုအပ်ပါတယ်။တင့်ရဲ့နေထိုင်ဖို့ပေါ်ပေါ်ဆန်းကိုပြောင်းပေးဖို့လိုပါတယ်။ဒေါသထွက်စေတဲ့အချက်တွေကိုထားရပါ။ရေးထားတဲ့ပတ်တန်ကိုပြန်ကြည့်ခြင်းဖြင့်မိမိကိုယ်ကိုဘလောက်ထိတ်ချုပ်သိကြောင်းရင်လာပါလိမ့်မယ်။လေလျူရှူပါကိုယ်ကိုဒေါသထွက်စေတဲ့အရာကိုလေလျူရှူခြင်းဖြင့်လည်း ထောတာကိုမေယောနိုင်ပါတယ်။ကုထောတာထွက်နေတဲ့လူတဲ့ထားရဆက်သွဲဖြစ်ရှင်မှာမြူသိမ့်ထားတာထက်ထားရဖြစ်ရှင်လိုက်တာကတအူးနှစ်ဖက်ဖို့အကျိုးရှိပါတယ်။တဲ့တဲ့ကဖြစ်ပေါ်လာတဲ့ထောတာကိုထိန်ချုပ်နေမြောင်းတဲ့ထောတာထွက်နေပြီဆိုတော့ဒေတာနဲ့တရိတ်ကပ်ပေးလက်ရှိလုပ်နေတဲ့အပြုမူတွေကိုရတန်လိုက်ပါတက်ဖက်သားကိုစကားစံမပြောပဲ စိတ်ထဲကနေတက်မှတဆင့်ထိရေတွက်ပြီးနောက်မှအကြောင်းပြန်ပြီးဖြစ်ကြောင်းပြောပြီးထွက်လာခဲ့ပါအသက်ပြင်းပြင်းရှူပါအသက်ကိုပြင်းပြင်းနဲ့၃စက္ကန့်ခန့်ရှူပါပြီးနောက်၃စက္ကန့်ပြန်ပုံထုတ်ပေးပါအရင်လိုလုပ်ခြင်းဖြင့်စိတ်နေတဲ့ပုံကိုရရှိစေပြီးတရားထိုင်တဲ့ကဲသို့အကျိုးတရားပုံကိုရရှိစေပါတယ် တဲ့စိတ်တိုင်းကြောင့်နေရာလေးကိုစိတ်ကိုပုံဖော်ပါ။ဘဝမှာတည်ရင်ပန်ထားတဲ့သွားခြင်းနဲ့တာယံလောက်ပါတဲ့နေရာလေးတွေကိုစိတ်ကိုပုံဖော်ကြည့်ပေးပါ။
သိရထောတာရဲ့အတိုင်းတာတစ်ခုစီပြင်ယောသွားမှာပါသိရယုံကြည်ရတဲ့လူတယောက်နဲ့ဖွေဟာတိုင်းပြီပါသိရထောတာရဲ့သူ့အပေါ်ပုံထားနိုင်တဲ့မဟုတ်ပါဘူးနော်သိဖြစ်နေတဲ့မကြိမ်တဲ့ပုံတွေကိုတယောက်ကိုပြောပြလိုက်ခြင်းဖြင့်စိတ်ပေါ်ပါသွားမှာအမှန်ပါသိကိုထောတာထွက်စေတဲ့အရာကိုရေစရာဟာတာတစ်ခုဖြင့်ပြန်လည်သတ်မှတ်ပါဒီဒီနေကလည်းစိတ်တင်ကြမှုကိုရှုံချပေးတယ်လို့စိတ်သက်သာရရာစီမှဖြစ်ပါတယ်ဆက်လက်ပြီးတော့ရောက်ကြလေးတွေပြင်းရှင်စိတ်ထန်လာစေနိုင်တဲ့မိန်းကလေးတွေရဲ့ခန္ဓာကိုယ်အစိတ်ပိုင်းများစွာပြောပြမယ်နော်ရှင်တို့ရောက်ကြလေးတွေဒါရိဟောက်ပါတယ်ဆိုတော့ဝေခံလိုက်ပါရှင်ပိတ်ကလေးတယောက်ရဲ့တကူလုံးကိုပြေးမွေတိုင်းဖာမွေတိုင်းပြင်ရတွေ့ရရှင်သဘောကြပါသလားဒါပေမဲ့အဲ့ဒီလိုမြင်တွေ့ရဖို့ကကန့်အရင်ကောင်းမှပြင်ပါပါတက္ကံတန်လေးမှာတော့စိတ်ကူးလေးနဲ့ဆက်တွေ့ကြည့်လို့ရှာလာအောင်လေးပဲသက်ဆုံးသက်ဆောင်မြင်တွေ့ရတော့ကပုံမှန်တဲ့တော့မတင်မီဘူးလားအခုပေါ်ပြမယ်အဆောင်ရပါတော့သက်ဆုံးသက်ဆောင်လေးပဲတွေ့ရမြင်ရပေမယ်အမျိုးသားတွေရဲ့အာရုံကိုညှို့ငင်ဖန်ဆားနိုင်တဲ့အမျိုးသမီးတို့ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေအကောင်းမဲ့ဖြစ်ပါတယ်။ဘေးဘက်ရှင်သားပြောင်းဘေးဘက်ရှင်သားတွေရဲ့ဆွေးဆောင်မှုကိုနမိတ်ကြောင့်မိသမီးတွေအဆောတော်အမျိုးသမီးတွေပွင့်တဲ့ဝတ်ဆောင်ဝတ်တဲ့အခါမှာရင်တွင်းနိုင်ပါတယ်။စတိုင်ကြလာပါတယ်။ဝတ်ဆောင်တစ်ခုကိုဝတ်ဆင်ထားပြီးရှင်သားတွေရဲ့ဘေးဘက်ကိုအနေနဲ့ပေါ်ပြထားတာကရှင်သားတစ်ခုလုံးကိုအပြည့်ဝမြင်တွေ့ရတာမျိုးမဟုတ်ပေမဲ့အမျိုးသားတွေရဲ့စိတ်အာရုံကိုဖန်ဆောင်နိုင်စွမ်းရှိပါတယ်။ဒါပြင်တိလို့ပေါ်ပြပေးဝတ်တန်းဟောင်းသူ့မှာအနေနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိပေးခရီးစီကြောင့်လည်းစီမျိုးနေဆိုတဲ့သဘောပဲဖြစ်ပါတယ်။ရှင်သားအပါကြောင့်လူရသည်ခေတာပြောပြပွဲတွေကန်းစိတ်ဗောလီဘောဝယ်တွေမှာတွေ့ရတတ်ပြီးမိန်းကလေးတယောက်ရှက်အိမ်ကြီးကိုပင်ထေးပြီးထွက်လိုက်တဲ့အချိန်မှာအထွေအများဆုံးဖြစ်ပါတယ်။ဒီလိုမျိုးရှင်သောအောက်ပိုင်းတွေကိုတစ်ဆုံတစ်ဆောင်မြင်တွေ့ရတာဟာအမျိုးသားတွေအတွက်စိတ်လုံးရှာစရာကောင်းပြီးရှင်သောတစ်ခုလုံးကိုများမြင်တွေ့ရမလားဆိုပြီးစိတ်တည်တော်တန်လာတာမျိုးတွေဖြစ်စေနိုင်ပါတယ်။နောက်ကျော်ရင်တကယ်တော့မိန်းကလေးတယောက်ရဲ့နောက်ကျော်ကတရားတိဆွေးဆောင်မှုရှိနေရတော့မဟုတ်ပါဘူး။ဒါပေမဲ့အမြင်နဲ့မြင်တွေ့နေကြောင့်နေရမဟုတ်တဲ့အတွက်ထူးခြားနေတာဖြစ်ပြီးမျက်လုံးအဝိုင်းသားနဲ့ကြည့်ပြီးတခြားပါတယ်။နှာခမ်းမိန်းကလေးတယောက်ရဲ့နှာခမ်းတွေဟာစိုင်းမတ်စင်အောင်ကောင်းတဲ့မျက်နှာအစိပ်ပိုင်းတစ်ခုဖြစ်တယ်ဆိုတော့ကိုတိတ်ပံပြင်းများရာနဲ့အတည်ပြုထားပြီးဖြစ်ပါတယ်။နှာခမ်းတွေစုံထားရင်ပိုဆိုပါတယ်။မှန်အော်ပါလေ။အဲ့ဒီနှခမ်းတွေကပဲအစင်တော့ပေးတာပါနေစားပြီးပြင်းညံစကားတွေပြောတာတည်းလှောက်ဆောင်နိုင်ပါတယ်။အတန်ပေးရတာကိုသဘောကျသူတွေအတက်ကတော့မိန်းကလေးတယောက်ရဲ့နှခမ်းလေးတွေဟာတကယ်ကိုစွဲဖက်ဖွေအောင်အရာသာရှိတဲ့အရာတစ်ခုပဲဖြစ်ပါတယ်။တစ်ဆုံတစ်ဆောင်လေဟောင်းနေတဲ့ရှင်သောမိန်းကလေးတယောက်ဟာခန္ဓာကိုယ်ကောင်းချမ်းလေးကိုပေါ်လေလာပါစေတဲ့အဲ့ဒီတထဲကိုဝင်စင်ထားပြီးရှင်ပန်နေရာကစိတ်ဒီတလုံးလောက်ကိုတက်မေဖြုတ်ထားလိုက်ပြီဆိုရင်အမျိုးသားတွေရဲ့စိတ်ကူးတွေကထိမနိုင်သိမရဖြစ်သွားတတ်ကြပါတယ်။ဒါဟာဟေကူဝတ်ဆောင်တွေလိုအများကြီးကိုဖော်ပြထားတာမဟုတ်ပေမဲ့ဖုံးကွယ်ထားတာတွေရဲ့နောက်ွယ်မှာအများကြီးရှိသေးတဲ့ဆိုတာကိုလေဟာပြလိုက်တာပဲဖြစ်ပါတယ်။ဒီလိုမိန်းကလေးမျိုးကပုံပြီးစေဝေစားစရာကောင်းပါရဲ့နော်။ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရန်နာလိုက်ပါရစေ။နောက်တစ်လေကျမတို့ channel ကနေဘုသူတ္တဖြစ်စေမယ့်အကြောင်းအရာလေးတွေကိုလွေးချယ်တင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါဦးရှင်။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်တရားစီစီကိုကျေးဇူးတင်ပါတယ်ရှင်။